ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အလုံးတွေထောင်ရှားလုံးနေရင်းနဲ့နေထိုင်မခောင်းဖြစ်ခဲ့ကစေကူတမှုခံယူနေရတဲ့ဟေဝရံကျောင်းကိုတင်ဆက်ပေးကြပါမယ်။ဆွေငင်ညို့ယူအားပြင်းနဲ့မျက်လုံးတွေနဲ့မေဂရိတ်ပြိတ္တတွေကိုဆွဲဆောင်ထားနိုင်တဲ့မိသားစုဟေဝရံကတော့ဗီဒီယိုစကားဝါးများစွာကိုရှယ်ကူရင်းနဲ့အောင်မြင်လာခဲ့သူတယောက်ဖြစ်ပါတယ်။ဟေဝရံဟာနောက်ပိုင်းမှာတော့ဆက်လ
ဆလာတွဲတွေကိုတောက်လျှောက်ရှိုက်ကိုဖြစ်နေတဲ့ဟေဝီယန်ဟာအလုပ်တွေပင်ပန်းလုံတာကြောင့်ချုံရင်းလာခဲ့တဲ့သူ့ရဲ့ကျမ်းမာရေးခြေနေကိုပြောပြလာခဲ့ပါတယ်။ဟေဝီယန်ကတော့စီကဲကူမှာစေကူသားမှုခံယူနေရတဲ့ပုံရိပ်တွေကိုသူ့ရဲ့ Facebook စလဲပြီးတော့ဒီကနေ့စက်တင်ဘာလ28ရက်နေ့ကတော့အသက်50တနှစ်ပြည့်သွားခဲ့ပြီဖြစ်တဲ့ပြည်သူ့ချစ်မင်းသမီးခိုင်သိန်းကြီးရဲ့မွေးနေ့ကြောင်းကိုတင်ဆက်ပေးကြပါမယ်။ပရိသတ်တွေကတော့မပုတ်ကြုံလို့ချစ်နိုးနဲ့ခေါ်ကြတဲ့မင်းသမီးကျော်ခိုင်သိန်းကြီးဟာဆိုရင်ကြောင်ညာမင်းသမီးဖြစ်တဲ့နာမည်ရှားလာခဲ့သူဖြစ်ပြီးနောက်ပိုင်းမှာတော့ကြာရဆက်ရုပ်တွေပေါ်ပေပီပြည်ပြည်တည်ဆောက်နိုင
ောင့်လူမှုကွန်ရက်အသုံးပြုတာကိုရှင်းလင်းထားတာဖြစ်ပါတယ်စတိမလာ28ရက်နေ့ကတော့အကယ်ဒမီခိုင်သင်ကြီးရဲ့မွေးနေ့ဖြစ်ပါတယ်။ခိုင်သင်ကြီးကတော့ဒီကနေ့မှသူမရဲ့အသက်52နှစ်ပြည့်မွေးနေ့ကိုကြာရောက်ခဲ့တာဖြစ်ပါတယ်။ခိုင်သင်ကြီးဟာမွေးနေ့တိုင်းမှာအလှတွေကုသိုလ်ကောင်းမှုပြုလုပ်တာဖြစ်ပေမဲ့အခုနှစ်မှာတော့လူမှုကွန်ရက်ဆာမျက်နှာကိုအသုံးမပြုတာကြောင့်ဘာအစီအစဉ်လေးရှိမလဲဆိုတာကိုတော့မသိပါဘူး။ခိုင်သင်ကြီးကတော့အသက်50ကျော်အရွယ်ကိုရောက်ရှိလာခဲ့ပြီဆိုပေမဲ့စိတ်ထားကောင်းပြီးတော့နှလုံးလှသူတယောက်ဖြစ်တာကြောင့်အရွယ်တင်နှုတ်ပြနေစေပါပဲ။ဆက်လက်ပြီးတော့နေတိုးတို့စနီးမောင်နှံရဲ့အိမ်တော်ရေးအကြောင်းတွေကိုပြောပြလိုက်တဲ့မိသမီးကြီးလှမျိုးတင်ဆောင်ရွယ်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်လှမျိုးတင်ဆောင်ရွယ်ကတော့အမိုက်စားတရုတ်ဆောင်ချက်တွေနဲ့တူကြာရဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တင်ရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။သူမကတော့အခုချိန်ကာလမှာဆိုရင်အမှုပညာအလုပ်တွေကိုရှင်းနာထားပြီးတာယာရဲမိသားစုဘဝနဲ့အေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။ဒီနေ့မှာတော့မိသားကြီးနေတိုးတို့စနီးမောင်နှံရဲ့အကြောင်းကိုပြောပြခဲ့တာဖြစ်ပါတယ်နေတိုးကမင်္ဂလာဆောင်သွားလို့အားလုံးကနှမျောကြပါမယ်နေတိုးကတီးချိန်တန်တာကြော်လွန်နေပါပြီမျိုးဆက်ဆိုတာရှိမှကောင်းတာပါသူ့မျိုးသမီးကလည်းအေးအေးလေးနဲ့ချစ်စရာလေးပါရေခဲတုံးလေးနှစ်တုံးပေါင်းလိုက်တယ်လို့ပဲလို့နေတိုးရဲ့မင်္ဂလာပွဲအပေါ်မှာပြောပြထားတာဖြစ်ပါတယ်ဆက်လက်ပြီးတော့မိခင်ဖြစ်သူကအချက်ပြုတ်တော်တဲ့မိကလေးကိုပဲအင်တာဘတ်အဖြစ်ရွေးချယ်ရမယ်ဆိုပြီးပြောပြလာတဲ့အောင်ရလင်းကြောင့်ကိုတင်ဆက်ပေးကြပါတယ်အောင်ရလင်းကတော့တောင်တင်းနယ်ခန္ဓာကိုယ်နဲ့နှကန်းနေမာလေးတွေရဲ့အသည်းဆွဲအားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မိသားစုအောင်ရလင်းကအနုပညာလုပ်ငန်းတွေကိုခေတ္တရှင်းထားထားပြီးမိသားစုနဲ့အတူတူဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။တရုတ်ဆောင်အောင်ရလင်းကအမေကဟင်းချက်ကောင်းတဲ့မိကလေးကိုအင်တာဘတ်အဖြစ်ရွေးချယ်ရမယ်လို့ပြောပြထားတဲ့အကြောင်းဖြစ်ပါတယ်။အောင်ရလင်းကအမေကဟင်းချက်ကောင်းတဲ့သူကိုအင်တာဘတ်အဖြစ်ရွေးချယ်ဖို့တောင်းဆိုထားတယ်ကျွန်တော်လည်းဟင်းကောင်းကောင်းချက်တဲ့သူရွေးလို့ခြင်းပေမဲ့မရတော့လဲဝယ်စားရမှာပေါ့။ဆင်းရဲချမ်းသာတာတဲ့မိဘအပေါ်ကျွန်တော်အပေါ်ကောင်းတဲ့အင်နာဘက်ကိုပဲလိုချင်ပါတယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လူပြိုရွယ်ရောက်လာတော့မဲ့သားကျော်လေးနှစ်ယောက်ရဲ့ပုံကိုပွဲထုတ်လာတဲ့အဆိုတော်ဟဲလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဂီတလောကမှာအောင်မြင်ကျော်ကြားလူကြိုက်များခဲ့တဲ့အဆိုတော်ဟဲလေးကတော့လက်ရှိမှာချစ်ရတဲ့မိသားစုနဲ့အတူဘဝကိုရုန်းကန်နေတာဖြစ်ပါတယ်။အခုဆိုရင်တော့ဆိုတော်ဟဲလေးဟာအားကိုးစရာသားနှစ်ယောက်တောင်ရှိနေပြီဖြစ်ပါတယ်။အဖေတူအမေတူသားကျော်လေးတွေပဲဖြစ်ပါတယ်။သားကြီးလေးကတော့ဟဲလေးလိုဂီတဝါဒနာပါသူဖြစ်ပါတယ်။အခုဆိုရင်ကျောင်းနေတက်ပြီးတော်တော်ကလေးတောင်အရွယ်ရောက်ကမကြခင်လူပြိုအရွယ်ရောက်လာတော့မယ်သားကျော်လေးနှစ်ယောက်ရဲ့ပုံရိပ်လေးတွေကိုဖော်ပြလာတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ဂျပန်ဝင်ကြီးချုပ်ဟောင်းရှင်ဆိုအာဘေရဲ့နိုင်ငံတော်စာပနာကျင်းပနေတဲ့ဆိုတဲ့အကြောင်းအရာလေးပါဂျပန်နိုင်ငံရဲ့ဝင်ကြီးချုပ်ဟောင်းရှင်ဆိုအာဘေရဲ့နိုင်ငံတော်စာပနာကိုတိုကျိုမြို့မှာဒီကနေ့ကျင်းပနေတာဖြစ်ပါတယ်တိုကျိုမြို့ကနီပွန်ဘူတိုကန်မိုးလုံနေလုံခန်းမှာကျင်းပနေတဲ့စာပနာကိုမစ္စတာအာဘေရဲ့စနီအာခီအာဘေဂျပန်တော်ဝင်မိသားစုဝင်တွေအစိုးရအဖွဲ့ဝင်တွေနဲ့ပြပဧည့်သည်တော်တွေအပါအဝင်ဖဲကြားထားတဲ့ဧည့်သည်လေးတောင်ကျော်တက်ရောက်နေတာဖြစ်ပါတယ်။ဝင်ကြီးချုပ်ရဲ့ရုပ်ချင်းကိုထေလာတဲ့မော်တော်ယာဉ်တန်းဟာစာပတ်ကျင်ပမဲ့ခန်းမကိုရောက်လာခြင်းမှာ
Japan Kowain Kawai Tapwari Ga Tana Sako Jet Japavido, which is your Hong Kong Kongyu Nivare. Now Kawai Tapawi Digale, where Japan in the art to shout Lani Boma, Dancing Pido, Kongyu Dancing Nia to Yamare. Mr. Abeha, Jonaro Gapulo de Nangai Sanya Luru Sui Wet Kuma, and Mutata Ubjaka Kayabi Tison Kira Japare. Mr. Abeha, Japama, Nangano Sabna, Japa Kwayare, Tutiamia Shetan Kansa Japare. ตู้ยินตองก็รอลองเกเรงาซังงาเนตองก็จินปาเกเรจะบันวินจีจ่องหางชูชีตาชีเกยุเตียวเบนักงานรอซับนะจินปาเกยากิรามาลูรูก็รอวินจีจ่องหางกูนาซอนุเซบูซับนะจินปาเรเนียอะเปียนบ้ามาล้วนตู้ปังกวยชาลาเรปิโลนิบาเรจะบันนักงานตองว่ากะอสุยาโยดีมารอนักงานอันดันดีกูตังเวชาทาบีล้วนถูทาราตุยาบาเรลูรูกูอะเมียนตองแคมเบเนจะบันปีตูเรปีซองทาเรอะคงวีเรกูตองบีโดลาตันเซจี กงจ่าเรนนักงานสามนาคุณเจ็บบาดเลือดสูงว่าสนับสนุนในชีวิตวันนี้สำหรับปีนี้ในช่วงเวลาเดือนกันนี้มันมีเรื่องแบบนี้ชาติมีเดทุสานในยารีกูพบยาปีจมาร์เรนในช่วงเวลาทำมาโหในบางวันเจนีนาการนี้มันมีเรื่องแบบนี้ทุสานในยารีชาวพุทธศิลาเมืองจอมุวาลีเมลูรายการอดีตลูกพี่มีมาจงด้วยนายเมย์จอมุเรตุเรกาเลียบยาชินีบาร์เรนกูพบยาปีมาการอ ไอ้ลูรีเรก้าทุสานส่งยาเรก็ตัวชี้เกเรลูตะโชยชาวพุทธศิลป์มูลีเป็นเช่นไรก็ว่าอุตสาหกรรมมวยปล้าเส้นจีริกาเอชูบาลูตาเรนนี่เนี่ยทำไมไม่เต็มเขตเรก้าก็ว่ามีประมาณนี้ทั้งเกจาร์เอตัดชีเรจางโกตีชีโบเอ็ดจ้าพี่โยเจนชาวพุทธศิลป์มูลีบอกมีอาสาอากูนิยาราบาปัจจุบันส่งเอริเจงก้าตัดชีเรฮะเป็นลูกพงษ์เสียชีวิโรเป็นลูกเส้นตันเจสานีเดสุราเปียวปียานายเมตุมิชิตาลูมาตาทาร์เอมาเดมมายาเรลมิชิโนเช่นไร อันว่าปีนี้มันนิทานเนี่ยลุ้นเอาฮะแต่เนี่ยมารอตัวเย่เจ้าหน้าเป็นมาตัวเย่ตาพี่ตัวหน้าเนี่ยดูบริษัทเรื่องการเนี่ยรู้มาทุกชาติจัดกู้กู้ตีกี่ยาบาร์เอเรียกาโร่มีจีเรกาเนี่ยจะไปเดินสายทันีรับเจ็บบีโร่ทุกพ่อจีไลเดคามาโร่อารมณ์จีมาเร่อายุจะช่างเจนิกเกบาร์เอถ้าหากว่าอุตส่าห์ลงกันเส้นทางเกจาร์เอ็มวิบวายามาเส้นจีเรกาเย่ป่าวยุบเจดสุรากุนเอาไปมาตีกี่ยาบีโร่และชิ้นเชมาโร่ปีไรเทมาปีตาทารีลุสวาเร่ นั่นก็คือเราชาวเนี่ยมาจำแม่พยายามคุกคุกดูชีเมสุยเนาะที่โน่นเนี่ยเป็นลูกแค่สามขวบพี่บอลเองเนี่ยที่ไงงูคุกคุกที่เกมสุยเนาะตัวเล็กก็เซนเอาเชฟพี่มาเจดีวันเนี่ยทำให้แม่เลยลูอิสยาหน้าปีเนี่ยนิวออร์ลีมานิทายเนี่ยมีตาโตการอตัวใหญ่เนี่ยมาที่ใจดูดูชีเกล่าเรามาแล้วว่าไทยแลนด์มีมีชีเกบ้างตัวการอตาหานิวออร์ลีเนี่ยฮิเจมุอเมริกุลจูซามาเนี่ยตัวเองนี่ได้เจนี่เนี่ยเอริกเกซ่าอัดว่าพี่เราพี่ ทีมาเรลูกพี่สุเกวาเรตัวนี้เนี่ยชาวเนกาเนี่ยเขาเดินลาสุสุวังสตองกูรังตัวพอตัวชิเกราพี่บาร์เรแต่หาเช่นเดียวกันที่ยังเงียดคุยเนียร์พี่มาเราไม่พี่จะบ้าวแล้วเดี๋ยวก็รอเวลาไงเอ๋อกูจะมาจะช่วยต่อยาเรงาเพราะว่ามามีเรื่องไม่ทำเนี่ยชาวเวทีชิตาบาร์เรว่ามาเชื่อเกี่ยวกับพี่โยเจโนชาวมีว่าจะช่วยดูดีเอ็ดเวอร์เอริชาเรฮะ แต่กูจะก้าเขียกเส้นชาวพิรารามาด้วยว่าเป็นเรื่องกูแม่จะช่วยดูดีการอ่ะก็ยังอีกชาวเนี่ยมาเลยแม่ทุกเส้นเส้นชาวพิโยเจนิโกตัวชี้เกล้าว่าแกเรื่องเส้นลูกมีอะไรตัวดูการอ่ะท้าวกูอยากคนเส้นชิคุนิตงาตัวยังอีน้าพังกันเลยจีมาเลยเจ้าดงดงกูตัวชี้เกล้าว่าเลยเอริกามาหุ่นหลังอะไรกันเนี่ยอุกากงโยเจนกูชิเกว่าเลยจะเจ็ดตัวเลยสุยาโรท้าลงเกเรสลีตังกันเลยสักชาวเส้นจากกาลังก์เส้นทางเกเรชาบะเปลี่ยนหุ่นหลัง อันนี้เนี่ยโชว์จิ้มเพื่อเดินลุกที่อาวาร์เลยสำหรับบีโร่คอยอยู่บีพอร์ทาร์เลยมีอาการดามูจิยาเรโกพบยาเป็นจมาร์เลยทรัพย์กูอยากคนเส้นชิคุนิมาเป็นเจนิมาเต็นตัวบีโร่สักด้านในเล็กลิซซัวเอลูดามูจิเนี่ยไทโนทูโฟสติดียากาโกชาวพุทธศิเกวาร์เลยตัวอาตัวทูโฟสติดียากาโกชาวพุทธศิเกวาร์เลยตัวอาตัวทูโฟสติดียากาโกชาวพุทธศิเกวาร์เลยอันนี้น่ามาชิดเยี่ยยาชิดอุกุพบยาเกวาร์เลยสาบายโนเยี่ยยาชิยาเลยเอริยากุบามันมติโรสเลตูโฟจิยากา
တွေလုခဲ့ရမှာတော့1984ခုနှစ်ကဝယ်ယူထားတဲ့ကားစီးဖြစ်ပြီးအခိုးခံရတယ်လို့သိရပါတယ်ခိုးထားတဲ့သူကအဲ့ဒီကားကိုဒီနေရာမှာပလတ်စတစ်နဲ့ဖုံးအုပ်ပြီးမြေမြော့ပြီးဖွက်ထားခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းဘသူဘဝကခိုးယူထားတာလဲဆိုတာကိုတော့ရှာဖွေဖော်ထုတ်နိုင်ခြင်းမရှိပါဘူးတဲ့ဆက်လက်ပြီးတော့စိုက်ခင်းတဲ့ကဒေါ်လာ35,000ကိစ္စပါတင်းနေတဲ့တင်းရဲ့ channel မှာဟင်းသီးရွက်တွေကိုစိုက်ပျိုးရောင်းချမယ်ဆိုရင်ဟင်းသီးရွက်တွေကိုရောင်းရတဲ့ဝင်ငွေကလွဲပြီးတော့တခြားအရာတွေကိုမျှော်လင့်နိုင်ဖို့ဆိုတာကတော့မဖြစ်နိုင်ပါဘူးဒါပေမဲ့လည်းအဲ့ဒီအဖြစ်အပျက်ကိုသိရပြီးတော့
ချောင်းဝင်းတဲ့ကမီဒီယာတချို့ကိုစစ်စစ်ကြည့်တင်ပါတယ်။အီလီနိုယ်ပြည်နယ်မှာနေထိုင်တဲ့မြို့သားတို့ဟာဟင်းသီးရွက်တွေစိုက်ပျိုးဖို့အတွက်မြေကြီးကိုတူဆောင်းရင်းနဲ့မြေကြီးထဲမှာမြုပ်ထားတဲ့နိုင်လွန်အိတ်တလုံးကိုတွေ့ရှိခဲ့ပါတယ်။အဲ့ဒီအိတ်ကိုဖွင့်ကြည့်တဲ့အခါမှာတော့ငွေစက်ကိုဒေါ်လာ35,000တိတိကိုတည်တည်ချာချာထည့်သွင်းထားတာတွေ့ရပါတယ်။